တရုတ်နိုင်ငံရဲ့စုံမင်းဆက်ခေတ်ကလူနေမှုပုံစံအကြောင်းတရုတ်ရှိခေတ်မိသားစုဝင်တွေကြားမှာရှိတဲ့အချက်အမုန်းနာကျင်မှုရက်စက်မှုတွေကိုကွက်ကွက်ကွင်းကွင်းဖော်ပြထားတဲ့ဇာတ်လမ်းတွေဆန့်အင်တော်ရဲ့6ရောင်မြောက်သမီးငယ်မင်းနံငငယ်တွေကမြစ်တာခေါင်းမာတဲ့ဖခင်ရဲ့မယက်ကြီးနဲ့မယက်ငယ်အတိုက်ခံလုတဲ့ညီအမဖခင်ရဲ့အလေးမထားမှုမိခင်အရင်လှုပ်ကြံခံရပြီးသေဆုံးသွားရတဲ့အချက်အသေးတွေအကြောင်းနေရွယ်နေစားအင်တော်ရဲ့ဒုတိယသားကုထေရဲ့မိသားစုကြားကမနာလိုမုန်းတီးမှုတွေတိုက်ခိုက်မှုနဲ့အသက်အန္တရာယ်တွေကြားတဲ့ရဲရဲဝံ့ဝံ့စူးစမ်းမှုကြောင့်အောင်မြင်မှုရရှိခဲ့တဲ့အကြောင်းစိတ်တူကိုယ်တူဖြစ်တဲ့ဆမ်မင်လန်နဲ့ကုထေရဲ့တို့နှစ်ဦးရဲ့ဖူးစာတရုတ်ရှိခေရင်ကျေးမှုထုံနှံစနစ်တွေကိုသူတို့နှစ်ဦးဘယ်လိုတွန်းလှန်ကြမလဲ။ခိုင်မာတဲ့အချက်တွေနဲ့အခက်အခဲတွေကိုနှစ်ယောက်တူတူဘယ်လိုကျော်ဖြတ်ကြမလဲ။နေစားအိန်တော်ရဲ့အရှင်သခင်မဖြစ်လာတဲ့မင်းလန်နဲ့မူးမက်ကြီးဖြစ်လာတဲ့ကုထိန်ရဲ့သူတို့နှစ်ဦးရဲ့ဘဝပုံရိပ်တွေကနေတဆင့်တရုတ်ရှိခေလူနေမှုပုံစံပြောင်းလဲတိုးတက်မှုတွေကိုစံအိန်ဝင်းကဘာတစ်ခွဲတင်ဆက်ပေးထားတာဖြစ်ပါတယ်။ဆိုယေရှုဖုန်ချောင်းနှုံးဆွေးဖို့ဆောင်ချောင်းရှင်ဝင်ချင်